ဒါလီကြွားပါမင်္ဂလာပါလို့နှုတ်ခွန်းဆက်ပါရစေခင်ဗျာ။စာရေးသူဘဘူးတန့်စင်ရေးသားထားတဲ့ခံပွင်ဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပါရစေခင်ဗျာ။ခံပွင်ပဆူးနှွမ်းကလေးတွေပခုံးပေါ်တင်လျက်ညိုနှဲတို့ဟင်းရွက်ကူထွက်ရန်ပြင်ကြသည်။ပြားမှုပဲဆေးလေးကိုတောက်လျက်မှအမေသည်ညိုနှဲကိုလမ်းကြည့်သည်။လောလောမမတော်ကိုရုမူဒီကလာကြီးတဲ့ဟင်းရွက်ကူသွားခြင်းမလေးတဲ့ဆူဤသူတို့ဘာလောက်နေဒီကိုအမေတိမသိအမေတိရွေမဖြစ်အမေတိလျင်စူးစူးလောင်လောင်ဖြစ်လိမ့်မည်ပူပူညံ့ညံ့ဓာလိမ့်မည်အမေမမဟုတ်ညူဤအမေနှင့်တင်းကြီးအမေလည်းမသိအမေတို့သည်မိတို့တဘာဝပူပင်တတ်သည်မခုတော့ဘာစားမတော့အမေရဲ့ညူနှဲ့သည်နှောက်လန်ထိုးပြီးအိမ်ကထွက်ခဲ့ကြသည်မြ мян ပြန်ခဲ့ကြတော့ကာမလေးတွေကမာလေးတွေသူတွေကတမိတို့ဟုအတုံနဲ့အတူတူဖြစ်အမေဒီစိတ်ပူစွာဖြင့်လှမ်းအော်သည်ခေါင်းသာညိတ်ခဲ့ကြသည်နောက်လမ်းမကြည့်ပြေရွာထွက်ရောက်တော့ကြိုတင်ဖွက်ထားကြသောဆန်နှင့်ရိတ်ခါထုတ်ကလေးများကိုညှို့နှဲတို့တုံရောက်ကောက်ရွက်လိုက်ကြသည်ယခင်တို့ကတော့အခုလိုဟင်းရခုထတိုင်းညှို့နှဲတို့ကဆန်ယူသွားကြသည်တော်တဲ့တောင်နဲ့ဟင်းရွက်ခူးကြရင်အပျော်အဖြစ်ထမင်းချက်စားကြသည်တချင်းတကြောကြောဖြင့်ပြောသလိုနေကြသည်ကိုတော်ကိုတောင်ကိုနေကိုရွာကိုတီသားမို့မိသူကိုမကြောက်စရာမလိုမိုးကြီးဆုံဆုံချုံမှအိမ်ပြန်ရောက်လဲအင်းကစိတ်ဟူမပူမိမာရမဲ့ရွာလွန်ရွက်တိုင်းဆိုတာထက်ပိုမဆူညွွန့်ရဲတို့ကယခုမှ18-19အရွယ်အပြူကလေးတွေဖြစ်ထို့ကြောင့်ကြည့်တဲ့သူတွေမပါရင်အမေတွေကဟင်းရွက်ကိုမလွတ်ချင်းခစ်ကအရင်လိုမဟုတ်ဘူးဆိုကတားမြစ်ကြသည်ခစ်ကရခင်လိုမဟုတ်တာတော့ညွွန့်ွဲ့တို့လည်းတည်တည်ပင်ဒီလိုပင်ညွွန့်ွဲ့တို့မှာဘာပျော်ရွှင်ကိုမျှစိတ်မကူးကြတော့တင့်ကြံလဲညွွန့်ွဲ့တို့မပြောခင်ဝါဆိုလွဲညွွန့်ွဲ့တို့မပြောခင်တခုတည်းသောအတွေ့ဖြင့်တချောင်းတည်းသောစိတ်ကိုထားကဒီကလာစုကြီးကိုဖျက်ကျော်ခဲ့ဖျက်ကျော်နေကြသည်နိုင်သည့်ဘက်မှာညွန့်ွဲ့တို့ဝိုင်းဝန်းခဲ့သည်ပင်ပြူစောတီနှင့်ဒလန်တွေကြားမှာပင်ဆံများစီများကိုထုတ်ပို့ပြီးပြည်သူကာကွယ်ရေးတပ်တွေထံအရောက်ပို့ကြသည်စီများရိတ်ခါများရအောင်တဲကပို့ဆောင်ကြသည်ညွန့်ွဲ့ညိုရီနှင့်တင်ကြီးတို့သည်ဒီလိုလုပ်နေသည်ကိုအတော်များများကသိကြပြီးအားပေးသည်ထောက်ခံသည်ဝန်းရံသည်ပြူများဒလန်များမတိအောင်လဲဖုံးဖြီးပေးကြသည်ဒီနေ့ညနေလဲညွွန့်ွဲ့တို့တုံရောက်ဟင်းရွက်ခူရင်စခန်းသို့သွားစရာရှိတရင်တတ်တအတွက်ဆိုလျင်ဖုံးဆက်ကပြေးနိုင်တော့လဲယခုကဟိုတရက်ကဒံရရသွားသောရဲဘော်အတွက်စီဝါများပါပို့ဆောင်ရန်ဖြစ်တလက်စာတဲ့ဆန်းနှင်စားစရာများပါတည်ဆောင်ခဲ့ကြ၏ညွွန့်ွဲ့တို့စခန်းမှာပြန်လာတော့တပင်ထိတ်ဖျားများပေါ်သို့နေလုံးနီနီကြီးပင်မေးတင်နေပြီဖြစ်လင်းတဝက်မောင်ကြီးအောက်တွင်ထန်းပင်မဲမဲကြီးတို့သည်လေဖြင့်နှွယ်ကတူတူညီညီရိမ့်နေကြသည်အိတ်တန်းပြန်ငှက်များသည်တောင်မမြောက်သို့အုပ်စုဖွဲ့ကပြန်တန်းနေကြသည်ဟင်းရွက်ထုတ်ကလေးများကိုရွက်ကညွွန့်ွဲ့တို့သည်တုတ်ချီတင်ကအိမ်ပြန်လာကြသည်ချောင်းတွယ်ရှူတစ်ခုကြားသို့ရောက်တော့သပင်ခုတ်ဝဲတနခါပဲကြားနေညူရီသည်ကောင်မတို့ရေခဏနားကြရအောင်ဤဟုဆိုသည်ဟဲ့မောလာလည်းမဟုတ်ပဲနဲ့နားစရာလားသမင်းတူတူဖျူဖျဲနဲ့လုံးကြီးကိုတူတူဝတ်ထားသောတင်ကြီးသည်ရှေ့ဆုံးမှနေလျှောက်လျက်ပြောသည်နောက်ဆုံးမှဖြစ်သောညွန့်ွဲသည်ညူဤဘားကြောင့်နားကျင်သည်ကိုသိသည်အသွားတော်ကလေးကဟဲ့ကောင်မညွန့်ွဲအပြန်ကြရင်ဒီနားလေးမှာခဏနားရအောင်ဤဟုရီဝေသောမျက်လုံးကလေးများဖြင့်ပြောသည်ကိုမှန်မိသည်ညိုဤငိုလိမ့်အောင်မြဒီခင်းထဲမှာဖြတ်လျှောက်တိုင်းညိုဤသည်ဒီအတိုင်းပင်ဖြစ်သည်ဘလောက်ချော်ချော်မရဒီခင်းထဲကိုဖြတ်လျှောက်တိုင်းညိုဤငိုမြဲသည်ခိုင်းမေးခဏပဲနားကြရအောင်ပါညိုတွင်သည်ခေါင်းပေါ်မှဟင်းရွက်ထုတ်ကလေးကိုပုတ်ခနေစုတဲပင်ပေါ်ပစ်ချလိုက်သည်တင်ကြည်သည်နောက်ပြန်လဲကမျက်ဆောင်ထိုးသည်အချင်းကားကိုတိရတော့ကောင်မတွေငါမပြောချင်ဘူးရဲ့တင်ကြီးပါပြောပြောညွန့်ွဲ့နေညူရီဒီအထုတ်ကလေးတွေချာကချောင်းကလေးပြီးချီတနက်ပင်အောက်သို့ရောက်သွားကြပြီဖြစ်သည်
တနက်ပင်အောက်တွင်ဖျားဆဲကြဆာများဝိုင်းဝိုင်းကြည်ကြည်ရေကန်ကလေးရှိသည်ဒီရေကန်ဒီတဲချောင်းနှင့်ဝိုင်းဝိုင်းမြင့်မြင့်သည်တနက်ပင်လေးသည်တမြတနစ်ကန်ဒီညွန့်ွဲ့တို့၏ကွန်းထောင်နာရစကန်းသာသည်ငိမ့်ချန်ခဲ့တော်ဟုနှစ်ကဒီရေအိုင်ကလေးပြီတွင်ညွန့်ွဲ့တို့နွားချောင်းခဲ့သည်စိတ်ချောင်းခဲ့သည်နွားများစိတ်များကိုလွတ်ထားပြီးမြေဦးကလေးများဖြင့်ထမင်းရင်းတွေချက်စားကြသည်ညွန့်ွဲ့တို့အညာတွင်သူ့နွားကိုနွားရဲဟုသီးသန့်မကြောင်းကြသူ့နွားအုံနှင့်ကိုနွားအုံသူ့စိတ်အုံနှင့်ကိုစိတ်အုံများကိုပူပေါင်း၍လင်းငါးဆယ်ယောက်များစုပေါင်းကတပြိုကြီးကြောင်းကြသည်ညွန့်ွဲ့ညူဤတင်းကြီးထူအောင်ဖိုးစိန်တို့သည်ရှစ်ရှစ်စကိုရွယ်ဘရုတ်ဒုက္ခကလေးများဖြစ်သည်လာထွန်းဒီမောင်မြင့်အောင်တို့သည်ညွန့်ွဲ့တို့နှင့်တအုပ်စုသည်နွားကြောင်းကြသည်မိုးဤတင်းစီနှင့်လှောင်းအောင်ချိန်တို့ကောင်းမသုံးယောက်ကသူတို့စိတ်များကိုညွန့်ွဲ့တို့နှုတ်ချားတွင်ထားကထမင်းဟင်းများချက်စားရန်ပူပေါင်းကြ၏ညွန့်ွဲ့တို့မိန်းကလေးတော်ကထမင်းချက်ဖိုးစိန်တို့ကောင်းကလေးများကသူများရာထဲမှပြောင်းမှုတကွာငရုတ်ပူးဖယုံမြေပဲနှင့်မောင်းမခေါ်ပဲစီတွေကိုခပုံးစားတဲ့ထဲကခိုးဆွလာကြသည်နွားအုပ်စိတ်အုပ်ကိုကြည့်ရှုသူကတပွဲထမင်းဟင်းချက်သူကတဖွဲအသီးနှံခူးသူကတဖွဲပျော်စရာကောင်းသည်ကြက်ပြီဆိုလျင်ကံရီဇက်တနက်ပင်အောက်တွင်ဝိုင်းဖွဲကြသည်ရောက်တဲ့ရာရာစကားများကိုသူ့ထက်သူအလင်ဦးအောင်ပြောဆိုကြသည်ထမင်းဦးဟင်းဦးတွေကိုအလဲတွင်ချကအလူအရဲစားတောက်ကြသည်ကျောင်းပိရဆိုလျင်စိတ်ကျောင်းနွားကျောင်းကပူ၍စီကား၏ရေကန်နှင့်ဒီတနက်ပင်ကလေးနှစ်ပေတွင်တငယ်ချင်းတွေချစ်ခင်ကြ၏ဒီရေကန်ကလေးပေတွင်ပင်တငယ်ချင်းတွေခွဲခဲ့၏ဒီရေကန်ကလေးပေမှာပင်တငယ်ချင်းတချို့ကြာဆုံးခဲ့၏ဒီရေကန်ကလေးပေမှာပင်တော်လရင်တက်တဲ့တငယ်ချင်းတွေဝင်သွား၏ယခုတော့ဒီရေကန်နှစ်ပေတွင်ညူနဲ့ညူရီနှင့်တင်ကြီးတို့သုံးဦးသာကြံ၏ညူရီသည်ကံရီကြီးကြီးကိုလက်ခုပ်ဖြင့်ခတ်ခါတောက်နေသည်ကောင်းမကြော်၍မျက်စိကိုလာဖုံးသောသူ့စပင်ထောချမ်းများကိုရေနှင့်တက်လျက်နောက်သို့ဖြစ်တင်လိုက်သည်တပီးကိုဒူးစစ်ချီတူတူပြင်ဝက်လျက်ညှိုးနှဲ့လဲရေအိုင်ဇက်သို့ဆင်းချလိုက်သည်ရေအောက်ချမ်းပြင်ချီကြောက်ခဲလေတွေအေးမြတော်အထီအထွေကိုညှိုးနှဲ့ဤခြေတော်သည်ခံစားလိုက်ရသည်ခေါင်းကိုငုံကနွားရီတောက်သလိုတောက်လိုက်သည်မောနေသောအမောတို့ပြေရော့ကုန်၏ကံရည်သည်ချူနေ၏အေးနေ၏ရေကန်ပေါ်မှတနက်ရွယ်နူလူသည်စိမ့်နူရွှဲလုံနေ၏ဟိုနှစ်ကတော့တနက်ရွယ်နူနူလေးတွေကိုညွန့်ွဲ့တို့အလူရဲခူခဲ့ကြသည်ဒီရေကန်နှပေးမှာပင်တနက်ရွယ်နှင့်မကြီးရွယ်ရောကချင်းရင်းချက်စားခဲ့ကြသည်အပျော်ရီလွန်ကွာနွားတွေပြောက်ကုန်သည်မသိနွားပြောက်ခဲ့ကြဘူးသည်နွားပြောက်ရွာကောင်းလာဟုအမေကဆူဖေကဆူယခုတော့ဒီနေရာလေးမှာနွားချောင်းပေါ်ထူအောင်နဲ့ဖိုးစိန်သည်ညွန့်ွဲ့တို့အားလုံးကိုထားရခဲ့ပြန်သည်နွားတွေလူပြောက်သွားလင်းလဲလိုက်ရှာ၍အကောင်းသာရေပြင်ကြီးမြတ်မြာပေါ်သို့ညွန့်ွဲ့နှင့်ညူရီမျက်ရည်တို့တောက်ခနဲတောက်ခနဲဖြုတ်ကြခြင်းတွင်တင်းကြီးသည်ဟဲ့ကောင်းမတွေပြန်မယ်ဟုငူတန်ဖြင့်လန့်အော်၏ထူအောင်နဲ့ဖိုးစိန်ကိုမြုပ်နှံရာနေရာလေးသည်နေလုံးမဲမဲအောက်တွင်မလောက်မချောင်မြင်နေရသည်ခံပန်းလေးတို့သည်မြေပုံမုံမုံနှစ်ခု၏ဘေးတွင်ကြွကြွကြကြပွင့်နေမည်ဖြစ်သည်နေလုံးပြောက်ွယ်သွားသည်လာကလေးရီရီထွက်လာသည်ညွန့်ွဲ့တို့ပြန်ခဲ့သည်လမ်းတစ်ချောင်းစကားမပြောဖြင့်ဒိန်ဒိန်တတတနက်ပြစ်တံများသည်ရွာ၏မြောက်ဘက်မှစားကြရသည်ညွန့်ွဲ့တို့တို့ရာလုံးကစင်ကလေးအားဖြစ်ကုန်သည်ညွန့်ွဲ့တို့တောင်အရက်တို့ထွက်ပြေးကြသည်တောင်အရက်မှာနောက်ထပ်တနက်များပြစ်ဖောက်လျက်စစ်အုပ်စုတစ်ခုဝင်လာပြန်သည်အရှိပြေးသူအနောက်ပြေးသူများဖြင့်ညွန့်ွဲ့တို့တရားလုံးရောက်ရခက်ကုန်သည်လေးဘက်လေးဓမ္မနီပူပိန်ညက်ကညွန့်ွဲ့တို့အားလုံးဖန်စီခံလာရသည်တချို့ကိုအိမ်ဝိုင်းထဲတွင်အထိုင်ခိုင်းသည်တချို့ကိုဖုန်ကြီးကျောင်းထဲခေါ်ဆောင်သွားသည်အကုန်တက်ပြစ်အရှင်မထားနှင့်စသဖြင့်ရုပ်ရင်းကျန်းတဲ့သောအစင်းများဖြင့်တွေ့သည်များလူကိုထူရ၏ခလင်းငယ်များကြောက်လန့်ကငိုယိုကြသည်
ตาเดียมีมีขลิ่นแดงเพียงเดียวได้กาเพียงสีอัตจีดูมีขยิวขยายเพียงเดียวได้ยังพิลวาจารีเยาจ้าจิงเงินมันเดียดนิยาจวนสุกาชาวนาไทยยูนเวลูลูปิวบ่มีอพิวมามีอาดนิยาดูข้อสังตัวกาชาวนาไทยท่าพี่ยังตีแต่พี่มีหูเปียวสุยเปียวตีตายจะเกลือมีพี่เล่าเล่าอี ชาเลมาอุ้ยมีชูมีอากงยุงเงินใจสังเกตมีชูพี่เอ็มมีปลาชาไรนิวเนียนิวอีนี่จริงจริงเดอสูเรดวีอัจจุพันสิขยันดีนิวเนียรู้ตรงยาวอายุเท่ากับชาเนียดูข้อสังดีแต่หน้าแต่มีน่าจะสาวเอาเหี้ยนิวแต่มีนี่ยานั่นเรื่องชาเนียดีคลีดูอีเจ้าว่าแรงอาเพียงงูแต่มี ไม่มารู้อีใช้จริงเงินงูแต่มีไปป้องสมมาจานียายอันนี้อันนี้มีดาวมีช่วยดาวอายามาซาติงามียายพี่เรียกกูทับปนีเด็กก็มาตรงยามองยาวเอาจอดินจิมาดีจิจิเนียนีเบียนเนียนสันดีพามีมีมดีหูจีสุดอ่ะยูนเวลูตรงยาโกใช้หน้าดีเสียสีดีนี่เราเรียนวิเพมาเราหูมีดี ยูเนรูตงยากูมาเอาเวมยากูสวยพี่ดีมีมวยนายพี่นี่ดอยูเนรูตงว่าเสกวีรูดีเอาสุไลไม่ได้เจนยาดีมาเล่าป่านี่หอยลีปูสุลีอาเมียมาคู่แค่ไหนมาตรงไหนไหนนัวชีบงูจะเอาวันเย่ตะเกิดดูยูเนรูอีแค่นากูมยากูเอเมวันพี่จาดี ยูเนรูตงว่าเสกวีมีสวามาเดียวเดเล่เดียวยานีเนียวตงยาวซาเดพีชีดมีนียาเล่าเป้ามันมีกูไม่ได้เจนยากงดีอันนี้มาแรงอาชีพแค่ยาโตเต็มเป็นกลิมยาลูยูเนรูยีเจนจีกลิลูไม่ได้เจนแคมยีอัตเตปยาวตัวใจตัวนี้อภัยชวาเรมายาวจัดชูเล่อัตเตปยาวดีไม่มาจะชูเล่อัตเตปยาว คลิ้งเงี้ยเนี่ยผัวเมียเลยมีเราจ้าด้วยแต่เปล่าแต่โอ้ยอากงพี่ยี่ยูเนรูอยู่กันดีจะเที่ยงอาทิตย์มาไปพงศ์สูมีเกิดตัวอายุสูตัวเกิดดีมีเราอาทิตย์สองนี้ดอกเจ้าเราเมียพี่เจนี่ดีพี่อาจารย์ตัวเจ้าเราเมียนี่อันนั้นด้วยด้วยอาทิตย์มีด้วยตรงล้อแต่สองคนต่อสี่เมียน้องเมียกู มีจุดที่เป็นมีเนี่ยย้อนเลยมีมังกรสวัสดีอีตีกันมาบอกแต่ไม่ชอบเว้ยแกอ่านเรื่องสวัสดีอยู่ตรงนี้ดีอยู่ๆนั่นนั่นเพียงจุดๆเส้นๆเพียงนี้ใจจ้องจ้องจ้องมีลมมีสวัสดีเพียงเจ้าหลังสวัสดีเชียวนี้ใจกงอีตีเสียงตรงนี้มีตัวก็มีตัวเลยมีตัวดีมีตัวเลยตีออกมาเคลื่อนไหวจ้าพอมาลาดอตุตีตีที่หูไม่อยู่ยาวดี งูเดียมีใช่เดียมีเนี่ยทอดเดียมีอาลงยี่จีนทวีไซเวนี่ดีเสกเวียมีดีเจ้าผู้ชาวเกดีตัวเจ้าเจ้าเดียมีดีมั่งเจ้าตัวยี่ดาคู่แข่งตัวแรงจ้าดีตัวแรงยี่มาตัวมันชี้หูแข่งอยู่เลยอาลงดีใครใครมามาติดสาบอยู่ดีไม่เห็นเจ้าแต่ขันเลยยาดอยูนเวลูเจ้าเราเมียกู เราในยาจามาช่วยอัตวะช่วยยอดเดนช่วยสิจายาดีเปียบอยู่นี่วีอันนั้นทวันนี่วีอู้จางเลยจางยิ่งไปหาลองพี่นี่ดีวันรวมยาอากงกว่าจานี่จ้าดีไม่มากูมีสูบเปียผู้ยาวนี่จ้าดีจีวันเสียไม่ใช่มียาตัวมันเดียมียาใจยาดีนี่ดีน่าอยากจะมีเดนี่ดีลีต่อจากแกยิ่งเป็นดี ไล่ขวกลิมยาเพียงเล่าแค่นี้อีอีน้าวน้าวสีพวยยันน้ำยาในยอเลียแค่พวยยันน้ำยาดีช่วยไล่จวนนี้ดีเช้าจะเช้าด้วยแค่พวยโนดีพวยโลกาพวยนิจากงดีปู่วายวายแต่หน้าเป็นเนยยี่แกงลีบีสีเตจ้าจะด้วยยูนเวยยูยินเนยจริงจริงดูตรงกูเมียงเนี่ยไล่ดีตอนนั้นยี่ด้วยจ้าสงตาตอ ทุกอันเนี่ยผู้สิงโดยมีบงบีด้วยพี่มีบงกลีโดยเชียนด้วยแคมเปญกลีโดยสิ่งดีดอสเบรุสิ่งดีตีเงินดอกแคมเปญกลีโดยดีดอสเบรุเนี่ยพี่เลี้ยไลน์เดนี่ดี
ပင်ပေါ်မှနေတဲချောင်းပေါ်သို့အလွအရအကျွေနေကြ၏သို့သောပင်ပေါ်တွင်လည်းဝေမြဲဝေနေသည်ခံပွင့်တို့သည်ဘဲသို့သောအကြောင်းတရားနှင့်များမျိုးတုံးသွားမည်မထင်နှင့်တပွင့်ကျွေလျင်ဆယ်ပွင့်ဝေကားဖြင့်လောကကိုရနံ့စင်နေဦးမည်ဖြစ်သည်ပူပူတန့်စဉ်တလည်းကာလတွင်ကြာဆုံးသွားကြသောညီငယ်ညီမငယ်များသူ15ရက်ကုလ2022ခုနှစ်နားဆင်ပေးခဲ့ကြတာအားလုံးကိုကျေးဇူးတူပဲတင်ရှိပါရခင်ဗျာ။